မင်္ဂလာပါဗျဒီနေ့နောက်သင်ခန်းစာပေါ့နော် lecture ဒီနေ့တင်မဲ့ lecture တော့ကျွန်တော်decision making ပေါ့နော် exam မှာဆိုရင်ကျွန်တော် decision making လုပ်တယ်ခေါ်တာပေါ့ data ပေါ်မူတည်ပြီးတော့ဘာလုပ်ရမလဲဆိုတဲ့ဥစ္စာတွေကိုဆုံးဖြတ်ခိုင်းတဲ့အချိန်ကြလို့ရှိရင်ကျွန်တော်ဒီနေ့ကောင်းစဉ်ကအဲ့ဒါတွေဘယ်လိုဆုံးဖြတ်ဖို့အတွက်ဆိုလို့ရှိရင်လိုအပ်တဲ့ဥစ္စာတွေပေါ့နော်ကျွန်တော်ဘာသိဖို့လိုလဲဆိုတော့ကျွန်တော် logical value ဆိုတာသိဖို့လိုတယ် logical value ဆိုတာဘာလဲဆိုတော့ true လား false လားဆိုတဲ့ဥစ္စာကို logical value လို့ခေါ်တယ်အဲ့တော့ကျွန်တော် numerical value ဆိုတာရှိတယ် numerical value ဆိုတာ number တွေပေါ့နော်1 2 3 4 5စသဖြင့်အဲ့လိုကဏ္ဍတွေကို number တွေကို numerical value လို့ခေါ်တယ်နောက် text value ဆိုတာက string value လို့လည်းခေါ်တာပေါ့နော်စာတွေကိုပြောတာပါနောက်အခုပြောချင်တာ logical value ဆိုတာ1 2 3 4လည်းမဟုတ်စာလည်းမဟုတ်တခြားဥစ္စာတွေလည်းမဟုတ်ဘဲနဲ့ကျွန်တော် true သို့မဟုတ် false ဖြစ်တဲ့ value တွေကို logical value လို့ခေါ်တယ်အဲ့လို logical value တွေထွက်လာအောင်တွက်ပေးတဲ့ formula တွေကိုတော့ expression လို့ခေါ်တယ် logical expression လို့ခေါ်တယ်logical expression တွေဆိုတာဘယ်လိုဟာမျိုးလဲဆိုတော့ the equation that produce the logical value logical value တွေကိုထုတ်လုပ်ပေးနိုင်တဲ့ equation ထုတ်လုပ်ပေးတဲ့ equation ကို logical expression လို့ခေါ်တယ်ဥပမာအနေနဲ့ပြောရင်ညီမချင်း a1 greater than 25 အဓိပ္ပာယ် in this question the equation in this equation sorry the equation မှာတော့ if a value in the a1 ထဲမှာရှိတဲ့ value က is greater than 25 25ဆိုတာ25ထက်G a1 မှာရှိတဲ့ value 25ထက်ကြီးတယ်ဆိုရင် true will be returned ဆိုတော့ true value true ဆိုတဲ့တန်ဖိုးမဟုတ် false ဆိုတဲ့ value ပဲထွက်တာဒီ equation မှာအဲ့ဒါ true တန်ဖိုးထွက်မှာဖြစ် otherwise false value will be returned အဓိပ္ပာယ်ကတော့အဲ့လိုမှမဟုတ်ဘူးဆိုရင်တော့ကြီးမကြီးတာပဲဖြစ်ဖြစ်ပေါ့နော် a1 က25ထက်ကြီးလို့ရှိရင်တော့ true ဖြစ်မကြီးရင်ဆိုတော့ညီရင်လည်းညီမယ်ငယ်ရင်လည်းငယ်မယ်အဲ့ဒါဆိုလို့ရှိရင်တော့ကျွန်တော် false value ထွက်မယ်တဲ့ကျွန်တော်အဲ့ဒါကိုပြောချင်တာ okay အဲ့လိုဆိုတော့ကျွန်တော်ဒီမှာအဲ့ဒါလေးကိုနမူနာပြောပြီးတော့ပြောရင်လည်း excel file လေးတစ်ပိုင်းနဲ့ကျွန်တော်ရှင်းပြမယ်logical value ဆိုတာ true သို့မဟုတ် false တွေကိုပြောတာအဲကျွန်တော်ဒီမှာအခုနကပြောသလိုပေါ့နော်ဒီမှာ equation တစ်ခု true သို့မဟုတ် false ထွက်တဲ့ဥစ္စာတွေ logical operator ဆိုတာရှိတယ်နော်ဒီကောင်တွေက logical operator ကျွန်တော် sorry ဘိန်းနေတာအောက်ကဥစ္စာနဲ့စသွားတယ် logical operator ဆိုတာ logical operator ဆိုတာ greater than less than greater than or equal ဒီလိုရေးရပါတယ် exam မှာနော်ဒါ less than or equal ဒီကောင်က not equal နဲ့ equal ဆိုပြီးတော့ဒါရှိတယ်အဲ့ဒါတွေကိုတုံးပြီးတော့ဒီ operator တွေနဲ့တုံးပြီးတော့တွက်ထားတဲ့ဥစ္စာတွေကိုတော့ကျွန်တော် logical expression လို့ခေါ်တာ logical operator နဲ့တွက်ထားတာမှန်သမျှက logical operator ပါလာပြီးထွက်လာမယ်ဖြစ်တာ true သို့မဟုတ် false ပဲဥပမာအနေနဲ့ပြောမယ် a1 မှာကျွန်တော်25ထည့်ထားမယ် a2 မှာ30ထည့်ထားမယ်ကျွန်တော် logical operator နဲ့တွက်တယ်ဆိုတာညီမချင်းဥပမာဆိုကြ a1 နဲ့ a2 ပေါင်းတယ်ဆိုတာဒါ mathematical operator နော် a2 က b1 နဲ့ပေါင်းတာဒါပေါင်းပေးမှာအဖြေကဘာထွက်မလဲဆို55ထွက်မှာဒါက logical function or logical calculation မဟုတ်ဘူးပေါ့နော်အဖြေက number numerical value ထွက်လာတာ true သို့မဟုတ် false ထွက်တယ်ဆိုလို့ရှိရင်တော့ဒီထွက်ချင်ရင်တော့ကျွန်တော် logical operator ကိုသုံးရတယ်ဥပမာအနေနဲ့ကျွန်တော်မေးချင်တဲ့မေးခွန်းကဘာလဲဆိုတော့ a1 က b1 ထက်ကြီးသလားကျွန်တော်ကြီးလားဆိုတော့ a1 greater than b1 ဒီလိုရေးရတယ်sorry b2 ဖြစ်သွားတယ် b1 ဟာ b1 အဲ့တော့ a1 က b1 ထက်ကြီးပါတယ်လို့ရေးထားတဲ့ဒီ equation ကိုကျွန်တော်အပြင်မှာခေါ်တော့ equation ကိုကျွန်တော်ဒါကိုlogical expression လို့ခေါ်တယ်။ဘာဖြစ်လို့ logical expression လို့ပြောလဲဆို a1 နဲ့ b1 တွေကတော့ reference ပဲ။အဲ့ဒါတွေကိုအပေါင်းအုံမြောက်စားလို့ခေါ်တယ် mathematical operator ကိုမသုံးဘဲနဲ့ဒီမှာlogical operator ကိုသုံးထားတဲ့အတွက်ထွက်လာမဲ့တန်ဖိုးကဘာထွက်လာမလဲဆိုရင် logical value လို့ခေါ်တယ် true သို့မဟုတ် false ပဲထွက်လာမှာ။အဲ့အပေါင်းအုံမြောက်စားသုံးထားလို့ရှိရင်တော့ဟိုဖြစ်မှာပေါ့နော်။အဲ့တော့ကျွန်တော်ဒီမှာဒီလို enter ခောက်လိုက်လို့ရှိရင် false လို့ထွက်လာတယ်။ဘာဖြစ်လို့ false လို့ထွက်လာလဲ a1 က b1 ထက်ကြီးပါတယ်လို့ရေးထားတဲ့ equation ကအဖြေကမှားနေတဲ့အတွက် false လို့ထွက်တာအဲ့တော့ဒီလိုရေးလို့ရှိရင်တော့ less than လို့ရေးရင်တော့ true လို့ထွက်မယ်အပေါင်းလုံးမြောက်စားတွေမပါရဘူးလို့ပြောတာမဟုတ်ဘူးကျွန်တော်တို့ဆိုကြပါတော့ဒီမှာa1 ကိုအမြောက်2နဲ့မြောက်ပြီးတော့နော်ကျွန်တော် a2 ကိုအပေါင်း20နဲ့ပေါင်းလိုက်မယ်ဆိုပါတော့အဲ့ဒါဆိုအဖြေပါထွက်မလဲလို့မေး equation တစ်ချောင်းမှာကြည့်လိုက်အပေါင်းလုံးမြောက်စားတွေဘယ်လောက်ပဲပါ logical operator ပါလာပြီဆိုတာနဲ့နောက်ဆုံးမှဖြည့်ရှင်းမှာသူက channel ဥစ္စာတွေအရင်ဖြည့်ရှင်းပြီးထွက်လာတဲ့ဥစ္စာနောက်ဆုံးမှဖြည့်ရှင်းတာ
သူက operator precedence မှာ logical operator အနှိမ့်ဆုံးပဲအဲ့ဆိုတော့ကျွန်တော်တို့ဒီညာဘက်အချမ်းဒီဟာနေတဲ့ဘက်အချမ်းရှိတဲ့ကောင်ကကြီးတယ်လို့ပြောတာဒီဘက်ခြုံတဲ့ဘက်ကရှိတဲ့ကောင်ကငယ်တယ်လို့ပြောတာအဲ့ဒါအလွယ်တကူနဲ့ကျွန်တော်တို့မှတ်လို့လွယ်အောင်ပြောတာပါဒါကကျွန်တော် less than A1 က A1 ကို2နဲ့မြောက်တာက B1 ကို20ပေါင်းတာထက်ငယ်ပါတယ်လို့ကျွန်တော်ပြောတာငယ်လားဆိုတော့မငယ်ဘူး2နဲ့မြောက်တော့ဒီကောင်50ဒီကောင်20နဲ့ပေါင်းတော့50ဆိုညှိတယ်အဲ့တော့ဘာပဲထွက်အောင်မလဲ force ပဲထွက်မယ်ဒါအပေါင်းလုံးမြောက်စားတယ်မပါတာမဟုတ်ဘူးအခုအားလုံးနဲ့ချုပ်ပြီးပြောချင်တာက equation တစ်ကြောင်းထဲမှာဒီကြတယ်ကျွန်တော်တို့ logical operator ပါလာပြီဆိုလို့ရှိရင်ထွက်လာမဲ့ဖြစ်ရ logical value ပဲအဲ့လို logical value ထွက်လာတဲ့ equation ဒါအရှိကြီးပဲရေးအတူလေးပဲရေးအဲ့လိုရေးရတဲ့ဥစ္စာကို logical expression လို့ခေါ်တယ် logical expression မှန်သမျှ logical value ပဲထွက်မှာဖြစ်တယ်အဲ့ဒီ expression မှန်သမျှက logical operator တွေ3ကို3တစ်ခုကတော့အနည်းဆုံး3ကို3ထားလိမ့်မယ်အဲ့ဒါကိုကျွန်တော် logical expression လို့ခေါ်တယ်ဘယ်နေရာတွေမှာသုံးမလဲ decision making တဲ့ဥစ္စာတွေမှာသုံးတာပဲနော် okay နောက်တစ်ချက်ကဒီမှာနောက်တစ်ခုက logical function ဆိုတာရှိတယ် logical function ဆိုတဲ့ဥစ္စာကတော့ကျွန်တော်ဒီခုနလိုပဲဟိုဒီကောင်ကတော့ formula နဲ့ expression ဆို formula နဲ့တွားတူတာအပေါင်းလုံးအမြောက်စားလိုမျိုးပေါ့နော်ဒီ logical operator ကိုသုံးပြီးတိုက်ရိုက်ဖြည့်ရှင်းတာဒီကောင်ကတော့အဲ့လိုမျိုးတော့ပဲ logical function ဆိုတာကကျွန်တော်အဓိကအပြင်ပြောမယ်ဆိုရင်ဒီမှာနမူနာအနေနဲ့ n ဆိုတဲ့ function n ဆိုတဲ့ function ကဒီထဲမှာ argument အနေနဲ့ချိန်တလောက်ထည့်လို့ရတယ်ထည့်တဲ့ဟာတွေအားလုံးကဆိုတော့ n ဆိုတဲ့အဓိပ္ပာယ်ကဘာလဲဆိုအားလုံးပေါ့ဒီထဲမှာရှိဒါရဲ comma ခံထားတဲ့ကောင်တွေအကုန်လုံးမှန်မှာ true လို့ထွက်မယ်အကုန်လုံးမမှန်ရင် true လို့မထွက်ဘူးကျွန်တော်တို့ဒီမှာ logic gate ဆိုတာအကြောင်းတွေမှာသင်မှုပါတယ်နော်သင်ချာမေးကြပဲကျွန်တော်တော်များများ first year မှာသင်ချာမှာ logic gate အကြောင်းသင်ရ logical equation တွေအကြောင်းသင်ရမှာပါနော်အဲ့ဒါဆိုအဲ့ဒီဥစ္စာတွေသင်တဲ့အချိန်မှာဒါ n ဆိုတဲ့သင်္ကေတကိုကျွန်တော်တို့ဒီသင်ချာမှာသုံးလို့ဆိုဒီမှာတော့ andn ကိုသုံးမိမယ်ဟိုမှာကတော့အမြောက်ဆိုတဲ့သင်္ကေတကိုသုံးတယ်အဲ့ဆိုတော့ကျွန်တော် true တွေပဲအကုန်ဖြစ်မှာပဲ true ဖြစ်မှာဥပမာနေတဲ့ဒီမှာ andn ဂွင်းစားလုပ်လိုက်တယ် first argument a1 ကအဲ့ဆိုတော့ကျွန်တော်30ထက်ငယ်တယ်နောက်ပြီးတော့ b1 ကတော့b1 ကလည်း30ထက်ငယ်တယ်လို့ကျွန်တော်ပြောလိုက်လို့ရှိရင်ဆိုတော့ a1 က30ထက်ငယ်လားဆိုတော့ဒီဥစ္စာ expression တစ်ခုဒါ expression တစ်ခုဒီ expression ကဘာထွက်လဲဆိုရင် true လို့ထွက်တယ်ဒါပေမဲ့ဒီ expression ကဘာထွက်လဲဆိုရင်မငယ်ဘူးတကယ်လည်းညှိနေတာအဲ့ဒါကြောင့်လို့ false လို့ထွက်တယ်အဲ့ဒါနှစ်ခုလုံးမှန်မှာ true လို့ထွက်တယ်ဒီကောင်လည်းမှန်မယ်ဒီကောင်လည်းမှန်မယ်ဆိုမှနောက်တစ်ခုထပ်ထည့်ခြင်းသေးတယ်နှစ်ခုပေါင်းပေါ့နော် a1 က a1 အပေါင်း b1 ကကျွန်တော်တို့ greater than 30ကျွန်တော်ဒီလိုရေးထားမယ်အဲ့ဒါလည်း expression တစ်ခုပဲ comma တစ်ခုခံထားတိုင်းခံထားတဲ့ argument တစ်ခုဒီ andn မှာ argument ဘယ်နှခုထည့်လို့လဲ option နဲ့ကြိုက်တဲ့လောက်ထည့်လို့ရတာကိုယ်ဆန္ဒရှိတဲ့လောက်ထည့်လို့ရတယ်တစ်ခုချင်းစီကို comma ခံရေးသွားပြီးတော့အဲ့ဒီထဲမှာထည့်ထားသမျှ argument တစ်ခုတိုင်း true သို့မဟုတ် false value တွေဖြစ်နေရမယ်အဲ့လိုဆိုတော့ပြောချင်တာအကုန်လုံး true ဖြစ်လို့ရှိရင် true တွေမှန်သမျှအကုန်လုံး true တွေသာဖြစ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ထွက်လာမယ့်အဖြေက true လို့ထွက်မှာဖြစ်ပြီအဲ့ဒီက false တစ်ခုများပါခဲ့လို့ရှိရင်တော့အဖြေမထွက်ဘူးသူ့ကို multiplication နဲ့တင်စားတယ်အပြင်မှာအမြောက်ဆိုတဲ့သင်္ကေတကိုသုံးတယ်ဘာလဲဆိုတော့ကျွန်တော်သင်္ချာမှာ digital မှာကျွန်တော်တို့က TRU true ကကျွန်တော်တို့က1လို့သတ်မှတ်တယ် logic gate မှာပေါ့နော် FALC false ကိုတော့ကျွန်တော်0လို့သတ်မှတ်တယ်အဲ့လိုဆိုတော့ true false ဆိုဒီမှာကျွန်တော်ကြည့်လိုက်ဒီကောင်ကဘာထွက်လဲငယ်တဲ့အတွက်ဒီမှာဆိုရင် true ထွက်တယ် true ထွက်တယ်ဆိုတော့1လို့သတ်မှတ်လိုက်မယ်1လို့သတ်မှတ်ပြီးတော့ဒီမှာနောက်တစ်ခုထပ်သွားတာ B1 က30ထက်ငယ်သလားလို့ကျွန်တော်ပြောတယ်မငယ်တဲ့အတွက် false လို့ထွက်တယ်အဲ့လိုဆိုတော့ကျွန်တော်ဒီကောင်ကိုအမြောက်ဘာနဲ့သွားလဲ false ဆိုတော့0နောက်ဆုံးဟိုအောင်သွားမယ်နောက်ဆုံး A1 နဲ့ B1 ပေါင်းခြင်းကဘယ်လောက်လဲဆိုတော့55က30ထက်ကြီးသလားလို့မေးတော့ကြီးတယ်ကြီးတဲ့အတွက်ကျွန်တော်ဘာနဲ့မြှောက်မလဲဆိုတော့ကြီးတယ်ဆိုမှန်တယ်ဆိုတော့1အဲ့ဒီ3ခုကိုမြှောက်လိုက်အဖြေပါထွက်မလားညီမချင်းထိုးလိုက်အဲ့ဒါ n ရဲ့အလုပ်ပဲဒါ n ဆိုတာကအမြောက်ပဲ enter ခောက်လိုက်ရင်0လို့ပဲထွက်တော့ဒီအဖြေက false ဖြစ်တာ false က0နဲ့အတူတူပဲ true က1နဲ့အတူတူပဲเนาะဒါကတခြားကျွန်တော်တို့ programming language သမားတွေလေ့လာမှုတဲ့လူတွေ IT ဘိုင်းနဲ့နှီးစက်တဲ့လူတွေ computer tech ကိုကျောင်းသားတွေဆိုရင်တော့ဒါတခြားကျွန်တော်တို့ဒီ IEEE standard တွေနဲ့ကျွန်တော်တိုင်းရင်တော့ကျွန်တော်တို့ကဒါဘယ်လောက် bit ပါတယ်16 bit ပါတယ်လို့ဘာလို့ညာတော့နဲ့တွက်ချက်နေတော့အများကြီးရှိတာပေါ့ဗျာเนาะဒီမှာကျွန်တော်တို့ကျောင်းမှာသင်ခဲ့တဲ့သင်ချာနဲ့ပဲຫນွေပြီးပြောတာပါဆိုတော့ဒီမှာ ID CS သမားတွေပါကြမှာပါမှာဒီအဆင့်ကိုလေ့လာတယ်ဆိုလို့ရှိရင်เนาะအဲကြောင့်မလို့ကျွန်တော်ဒီမှာရိုးရိုးရှင်းရှင်း true ကို1သုံးတယ် false ကို0သုံးတယ်ဆိုတော့ကျွန်တော်မှတ်တမ်းနဲ့ကျွန်တော်တွားတယ် okay အဲ့လိုဆိုတော့ n ရဲ့အလုပ်ကအမြောက်ပေါ့เนาะတခြားနည်းနဲ့ပြောရင် multiplication လုပ်တာပဲ
multiplication multiplication လုပ်တာဘာတွေကို multiplication လုပ်လဲဆိုအဲ့ထဲမှာပါတာ argument တစ်ခုချင်းစီက value တွေတစ်ခုချင်းစီက value တွေအကုန်လုံးကလည်း logical expression တွေဖြစ်နေမှာပဲအဲ့ logical expression တွေကအမြဲတမ်း1သို့မဟုတ်0ပဲထွက်နေမှာတခြားနည်းနဲ့ပြောရင် true သို့မဟုတ် false ပဲထွက်နေအဲ့ဒါတွေအကုန်လုံးကိုမြှောက်လိုက်လို့ရှိရင်ထွက်လာတဲ့တန်ဖိုးကိုအဖြေထုတ်ပေးတာမြှောက်တာပေါ့နော်အဲ့လိုမျိုးပဲထိုနည်း၎င်းပဲနောက်တစ်ခုရှိတယ်operator ဟိုပေါ့အဲ့ function logical function တွေမှာ or ဆိုတဲ့ function ရှိတယ်or ဆိုတဲ့ function မှာလည်းဒီတိုင်းပဲ or ဒီကောင်ကတော့ multiplication နဲ့တူတယ်ပေါ့နော်ကျွန်တော်ဒီမှာဒီလိုလေးရေးလိုက်မယ်multiplication multiplication ဖြစ်ပြီး or ရဲ့အလုပ်ကတော့ addition နဲ့တူတယ်ဒီမှာဆိုကြပါတော့ a1 equal b1 b1 greater than 25အဲ့လိုရေးလိုက်ရင်ရောဆိုတော့ကျွန်တော်အရှိက e1 နဲ့ b1 ကကျွန်တော်ဒီမှာသူရေးထားတဲ့အတိုင်းပဲဒီမှာရေးထားတဲ့အတိုင်းပဲကျွန်တော်ရေးမယ်ညီမချင်းဒီတိုင်းပဲတစ်ခါတန်းရေးချလိုက်လို့ရပါတယ်ဆိုတော့ဒီမှာအဖြေတစ်ခါတည်းထွက်တယ်ဘာလို့ true ထွက်တာလဲကျွန်တော်ကြည့်လိုက် e1 နဲ့ b1 ညီသလားမညီဘူးเนาะမညီတော့ဒီကောင်က false ထွက်တယ်ဒီကောင်ကတော့ဘာဖြစ်လဲဒီကောင်က b1 က25တဲ့ကြီးသလားကြီးတယ်ဒီကောင် true ထွက်တယ်ဒီကောင်က false ထွက်တယ်အဲဆိုတော့ false နဲ့ true နဲ့ကိုပေါင်းတယ်ဒီကောင်ကဘာလုပ်လဲဆိုတော့ andn ရဲ့အလုပ်ကအပေါင်းသင်္ကေတနဲ့သတ်မှတ်တယ်เนาะအဲ့လိုဆိုတော့ဘာလဲဆို addition addition ဆိုတာပေါင်းတာအဲ့တော့အပေါင်းဆိုညီမချင်းရှေ့ကနေထည့်လို့မရဘူးเนาะအပေါင်းသင်္ကေတမလို့โอเคအဲ့လိုဆိုတော့ကျွန်တော်ဒီမှာအဖြေထွက်ချင်တယ်ထွက်တာဘယ်လိုထွက်တာလဲလို့ပြောလို့ရှိရင်ကျွန်တော်ခုနကဒီမှာ ဒီထဲမှာ2ခုထည့်တာလို့3ခုထည့်တာ3ခုဒီကောင်နဲ့ညီလားလို့ပြောတဲ့ expression မှာဘာထွက်လဲဒီကောင်နဲ့ညီမညီတော့ဘာထွက်လဲ false 0ထွက်တယ်နောက်တစ်ခုဒီမှာဒီကောင်က b1 က25ထက်ကြီးသလားလို့မေးတော့ကြီးတယ်လေကြီးတော့ဘာထွက်လဲပေါင်းရမယ်ဟိုပါပေါ့ကျွန်တော်တို့ဒီမှာဟိုပါပေါ့ andn ကဟိုလုပ်တယ်ဆိုတော့1နဲ့ပေါင်းတာအဲ့တော့ညီမချင်းထိုးလိုက်လို့ရှိရင် enter ခောက်လိုက်လို့ရှိရင်1ပဲထွက်တယ်အဲ့ဒါကြောင့်မလို့ကျွန်တော်ဒီမှာ true လို့ထွက်တယ်ဒီမှာ false လို့ထွက်တဲ့အကြောင်းအဖြေက0ထွက်လို့အဲ့ဒါဆိုရင်2ခုဖြစ်သွား2ဖြစ်သွား2ဆိုတာမရှိတော့1နဲ့0ပဲရှိတယ်ကိန်းပြည့်သွားတာနဲ့ true လို့ပဲသတ်မှတ်ပြီးတော့မပြည့်တဲ့မှားတဲ့ဥစ္စာတွေမှန်သမျှ0လို့သတ်မှတ်တယ်ဥပမာအနေနဲ့ကျွန်တော်ပြောနောက်တစ်ခုပေါ့နော်ဒီမှာ argument နောက်တစ်ခုထည့်မယ် comma ခံပြီးတော့ပေါ့နော် b1 က a1 ထက်ကြီးတယ်လို့ကျွန်တော်ကပြောလိုက်တယ်အဲ့ဒါဆိုလို့ရှိရင်လည်းဘာထွက်မလဲဒီကောင်လဲ1ပဲဒီကောင်လဲ1ပဲဒီကောင်က0 1ရဲ့0ရဲ့1ရဲ့1ရဲ့3ခုကိုပေါင်းလိုက်ရင်ဘာထွက်မလဲလို့မင်း2မထွက်ပါဘူးဘာဖြစ်လို့ဆိုတော့ तू က logical value မှာ1နဲ့0ပဲရှိတယ် true နဲ့ false ပဲရှိတယ်ဒီမှာတော့2လို့ထွက်သွားတယ်တကယ်တမ်းအဲ့ဒါကိုကျွန်တော်တို့ logical value နဲ့ပြရင် true နဲ့ပြကြမရှိဘူး0ဆို false ပဲ1ဆိုရင် true ပဲအဲ့တော့ဒီကောင်ကအဖြေထွက်တော့ဒီကောင်က true လို့ပဲထွက်နေသေးပဲဒီမှာ argument တော့ဒီမှာတော့ကနန်းနဲ့ပြောရင်တော့2ဖြစ်သွားတယ်ဆိုမှတိတာမှာက1မှာပဲဖြတ်ချပလိုက်တယ်1ဖြစ်တာနဲ့ကျွန်တော် true ဖြစ်သွားပြီ1ကိုဘယ်လောက်ပဲကြော် true ပဲ0မဖြစ်မချင်း true ပဲเนาะ okay ဒါ logical value ရဲ့အလုပ်ပဲ logical value ဆိုတာဘာလဲဆိုတော့addition ပေါ့เนาะဒီမှာအဲ့ဆိုပြန်ပြီးအနည်းချုပ်လိုက်လို့ရှိရင် decision making ချဖို့အတွက်ဘာလို့လဲဆိုတော့ logical operator တွေသိဖို့လိုတယ်ဒီကောင်လေးပါအဲ့ဒီ logical operator တွေနဲ့တွဲထုတ်လိုက်တဲ့ဟာတွေ cell reference ပဲသုံး date time တွေကိုပဲသုံး text တွေကိုပဲဘာတွေကိုပဲသုံးဥပမာနဲ့ text နဲ့သုံးမယ်ဆိုဘာတွေလုံးနည်းနည်းစဉ်းစားကြဥပမာဆိုကြတော့အောင်ဒီဘက်ကလည်းအောင်ရေးထားတယ်case ကတော့မတူဘူးเนาะဒီဘက်ကမောင်မြဒီဘက်ကမောင်sorry မောင်မြ MAUNG မောင်မြလို့ရေးရတယ်ကျွန်တော်ဒီမှာဒီနေ့ဟိုဘက်အကွက်ကစာဒီဘက်အကွက်စာတူလားလို့ကြည့်မယ်ဆိုရင်ကျွန်တော်ဒီမှာ A7 ပေါ့နော်ဟို A7 ညီမြချင်း B7 အဲ့ဒါဆို A7 B7 ညီလားလို့မညီတယ်လို့ဖြေတယ်နော်ဘာလို့ညီလဲဆိုတော့စလုံး तू က Excel ကပုံမှန်အားဖြင့်ကျွန်တော်ဒီ compare database လို့ခေါ်တာပေါ့နော်ဟိုဟာ program သူတို့ကနောက်က macro ရေးတဲ့အချိန်မှာdatabase နဲ့ညတော့ဒီ case ကိုလုံးဝမစစ်ပါဘူး binary နဲ့စစ်တာမဟုတ်တဲ့အတွက် A အသေးနဲ့ A ကြီးတူတယ်လို့သတ်မှတ်တာကျွန်တော် fair နဲ့ဆွဲလိုက်လို့ရှိရင်ဒီမှာတော့မတူဘူးမောင်မြ MG မောင်ဆိုတော့ MAUNG မောင်နဲ့တူပါတယ်လို့ Excel ကနားလည်မှာမဟုတ်ဘူး तू ကဒီစလုံးတွေပုံမတူတာ MG နှလုံးပဲ AUN ဆိုတာမှာမတူလို့ false လို့ပြောတာokay အဲ့ဒါဆိုလို့ရှိရင်ပြောစာရင်းနဲ့ပတ်သက်ပြီးတော့ဆိုရင်တော့ညီလားမညီလားဆိုကြီးလားတော့ပြောလို့မရဘူးเนาะဘာလို့ A ထက် B ကကြီးသလားဆိုတော့
ဒါလူလိုပြောတော့နောက်လုံးလာတဲ့အတွက်ကြီးတယ်လို့တတ်မှတ်မယ်ရှေ့လုံးကကြီးသွားတယ်လည်းဖြစ်နိုင်တာပဲလေနော်အဲ့လိုမျိုးမလို့ကျွန်တော်တို့တတ်မှတ်လို့မရ define လုပ်လို့မရဟိုစာရင်းနဲ့ပတ်သက်ပြီးတော့ညီမညီပဲကျွန်တော်တို့ဆုံးဖြတ်တာရှိတယ်ဒီထက်ပိုအထူးအကျသိချင်တယ်ဆို case ကိုပါစစ်မယ်ဆိုလို့ရှိရင်တော့ကျွန်တော် text function မှာရှိတယ် exact ဆိုတဲ့ function ရှိတယ် text function ရောအသေးစိတ်ဆွေးနွေးပါနော် okay အခုပြောချင်တာကဒီဘာလဲ logical operator ဆိုတာဘာလဲနော် logical value ဆိုတာဘာလဲ logical expression ဆိုတာဘာလဲနော် logical function ဆိုတာဘာလဲဒီလေးပိုင်းကိုကျွန်တော်တို့ဒါနားလည်ဖို့လိုပါတယ် okay နမူနာအနေနဲ့အခုကျွန်တော်ဒီမှာဒီ table လေးတစ်ခုဆွဲထားတယ်ဒါမျိုးတွေကတောင်းမှာတက္ကသိုလ်မှာ first year လောက်မှာလည်းကျွန်တော်တို့ဒီ truth table ဆိုကျွန်တော်သုံးမှုမှာပါဒါတော့ကျွန်တော်လက်တွေ့ဆန်အောင်စာအုပ်ထဲကပုံစံတွေမဟုတ်ဘဲနဲ့တက်တကယ်လက်တွေ့နဲ့တိုင်းရှင်ပြီးကျွန်တော်တစ်ခုရေးပြမယ်ဒီမှာအခုဒီ table ကဘာဆွဲရလဲဆိုဘောင်းဒီဘာတွေခတ်တာတော့တစ်ပိုင်းပေါ့ဗျာနော်အပြင်မှာတော့တက်ရဲလုံးပေါ့ဒီမှာ book ledger eraser ruler အဲဆိုတော့ purchase ဆိုတာကျွန်တော်တို့ဝယ်ထားတဲ့ဥစ္စာ order ဆိုတော့ဆိုင်မှာကျွန်တော်တင်မှုတဲ့ပစ္စည်းဝယ်ထားတယ် order ရောက်လာပြီဒီကျွန်တော်စောက်52ဘုံဝယ်ထားတယ်နှစ်ထုပ်ဝယ်ထားတယ်ဝယ် order တက်လာတာ20ဆိုတော့ကျွန်တော် enough လောက်လားမလောက်ဘူးလားလောက်ရင် true လို့ပြောမယ်မလောက်ရင် false လို့ပြောမယ်ဒီမှာ remain ဆိုတဲ့ဥစ္စာကြံမယ်လက်ကြံမလားဒါဆိုရင်လောက်လားဆိုတော့လောက်တယ်လေလောက်တယ်ဆိုတော့ဒီမှာ remain ကြံမှာပေါ့ဒါဆို true ဖြစ်ရင်ဒီမှာလဲ remain ကတော့ true ပဲဖြစ်မယ် not remain ဆိုပါလဲမကြံဘူးလို့ကျွန်တော်ပြောကြမကြံဘူးဆိုတာမကြံဘူးဆိုလို့ရှိရင်မကြံဘူးဆိုတာဟုတ်လား true လို့ပြောရင်မကြံလို့ false လို့ပြောမှဆိုရင်ကြံလို့အဲ့လိုမျိုးသွားမှာနော် okay အဲ့ဒါလေးနားလည်ဖို့တော့ကျွန်တော်ဒီမှာ enough ဖြစ်မဖြစ်ဆိုတဲ့ဥစ္စာကိုစစ်မယ်ဆိုကျွန်တော်ဘယ်လို expression သုံးမလဲဆို expression ပဲဖြစ်ပါဖြစ်ကျွန်တော် formula လို့ပြောညီမချင်းရှိရစထိုးအဲ့တော့လုံလောက်လားမလုံလောက်လားဆိုတာကအဓိကကပါလဲဝယ်တဲ့တန်ဖိုးကရောင်းတဲ့တန်ဖိုးထက်ဝယ်တဲ့ပမာဏကကိုရှိမှာဝယ်ထားတဲ့ပမာဏ order ပမာဏပေါ့နော်ဒီမှာပြော order ပမာဏကကိုရှိမှာဝယ်ထားတဲ့ပမာဏထက်များရင်မလောက်ဘူးအခုကလောက်တယ်လို့ပြောချင်တာလောက်လားလို့ပြောချင်တာလောက်လဲဆိုလို့ရှိရင် true မလောက်ဘူးဆို false လို့ပြန်ချင်တာအဲ့လိုဆိုတော့ကျွန်တော်ဘယ်လိုဖြစ်ရမလဲဝယ်ထားတဲ့ဥစ္စာက order ထက်များနေရင်လောက်တယ်ဝယ်ထားတာပါလဲကျွန်တော် arrow key နဲ့ back left arrow နှိပ်လိုက်တယ် b2 ကကျွန်တော် greater than c2 အဲ့ဒါဆိုရင်လောက်တယ်ဒါပေမဲ့သူကကြီးနေမှာမဟုတ်52လာဝင်လဲရတယ်ဆိုတော့ကျွန်တော်တို့က greater than or equal c2 ဒါဆိုပါလဲ b2 က c2 ထက်ကြီးရင်ကြီးမကြီးရင်ညီနေတယ်ဆိုရင်ကျွန်တော်လာဝယ်52ထိဝယ်လို့ရတယ်သူကဒီမှာ52ဒီမှာ52ဆိုလောက်တာပဲเนาะအဲ့ဒါဆိုရင် true လို့ထွက်မယ်ကျန်တဲ့ဥစ္စာတွေကဒါ relative cell reference တုံးတာဖေးနဲ့ဆွဲချလိုက်ရင်အဖြေထွက်သွားမှာပါဒီလိုဆွဲချလိုက်တယ်အဲလောက်တယ်ဆိုတဲ့ဥစ္စာက3ခုပါမလောက်ဘူးဆိုတာဘာဖြစ်လို့ဝယ်ထားတာ33ပဲရှိတယ်ကျွန်တော် order က35တက်လာတယ်ဆိုတော့ကျွန်တော်မလောက်ဘူးเนาะဒါဆိုရင် remain ကြံမလားမကြံဘူးလားဆိုတော့ဆုံးဖြတ်တယ်ကျွန်တော်တို့ဘယ်လိုရေးမလဲเนาะအဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီ expression လေးတွေအတိုင်းပဲအခုကျွန်တော်တို့ပေးထားတဲ့လေ့ကျင့်ခန်းလေးကိုကျွန်တော်လုပ်ကြည့်ပေးပါเนาะဒီတစ်ခုကျွန်တော်ဒီမှာနမူနာတင်ပေးလိုက်မယ်အဲ့ဒါလေးကိုကျွန်တော် Google မှာလည်းရှာလို့ရတယ်เนาะ subsidy ဆိုတာကိုလုပ်လို့ရတယ်နောက်ဆုံးဗမာမှာရှာဖို့ကိုယ့်အတွက်ကနားလေအရင်ခက်လာပြီဆိုလို့ရှိရင်မေးလို့ရတယ်ဒါအရင်ခက်တဲ့မေးခွန်းတွေတော့မဟုတ်ပါဘူးဒါလေးရလာလို့ရှိရင် decision making အတွက်ကျွန်တော်ဆက်သွားလို့ရတယ် okay ကျွန်တော်ဒီခန်းလေးကိုဒီလေ့ကျင့်ခန်းလေးနဲ့ဆုံးသက်တာပါเนาะဒါလေးကိုတစ်ချက်ကျွန်တော်ပြန်တင်ပေးပါ thank you